မြန်မာနိုင်ငံအမှုရေးစေဝါပြဿနာနဲ့ပတ်သက်လို့စိန်ခေါ်မှုအသစ်တွေနဲ့ရင်ဆိုင်နေရပါတယ်။တချိန်တုန်းကနေဆက်ဒေသတွေမှာပဲဆိုးရွားခဲ့တဲ့မှုရေးစေဝါပြဿနာအခုဆိုလို့ရှိရင်မြန်မာပြည်ရဲ့မြို့ကြီးမြို့ငယ်တွေအထိရောက်ရှိနေပါပြီ။ရက်မှတ်တမ်းတွေအရာကြည့်မယ်ဆိုရင်လည်းမှုရေးစေဝါဖန်ဆီးမှုတွေနှိမ့်စင်တိုးများနေပါတယ်။ဒီမှုရေးစေဝါပြဿနာကိုဘလို့ဖြေရှာကြမလဲ။မှုရေးစေဝါသုံးဆွဲသူတွေကိုအရင်တုန်းကအပြစ်ပေးအရေးယူရတဲ့ဆိုင်ရင်လူအဖွဲ့အစည်းကကူညီဖိမတဲ့နီလန်းကရောလက်တွေ့မှာဖြစ်နိုင်ရဲ့လား။ဒီတစ်ပတ်ဒီဗီဒီဘိတ်မှာအဓိကမေးမယ်မေးခွန်းဖြစ်ပါတယ်။ကျွန်တော်ကနေသွင်းခြင်းပါ။မင်္ဂလာပါ TV debate အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့တနိုင်ငံလုံးမှာကြုံနေရတဲ့အလွှာပေါင်းစုံမှာထိုးဖောက်ဝင်ရောက်နေတဲ့မှုရေးစေဝါပြဿနာကိုကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲဆိုတာကိုအဓိကဆွေးနွေးမှာဖြစ်ပါတယ်။ဒီပွဲအတွက်ဖိတ်ကြားထားတဲ့အဓိကဆွေးနွေးမယ့်လူ၄ယောက်နဲ့အရေးဆုံးမိတ်ဆက်ပေးပါမယ်။ပထမတစ်ယောက်ကတော့ရဲမှုချုပ်အငိမ့်စားဖြစ်ပါတယ်။ဦးဝင်းခေါင်ပါ။နောက်တစ်ယောက်ကတော့တအန်းကျောင်းသားနဲ့လူငယ်များအဖွဲ့ကမိုင်းသိန်းစော်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့ UNODC ကမှုရေးစေဝါနဲ့ယာစွတ်မှုတိုက်ဖျက်ရေးရုံးကရာရှိဖြစ်တဲ့ဒေါက်တာဇင်ကိုကိုလင်းဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ဒီမှုရေးစေဝါမူဝါဒပြောင်းလဲရေးထောက်ခံဆွေးနွေးရေးအဖွဲ့ကနေညှိနှိုင်းရေးမှူးဖြစ်တဲ့ဒေါက်တာနတ်ပန်ဤခမ်းဖြစ်ပါတယ်ခင်ဗျအားလုံးကြိုဆိုလိုက်အောင်ခင်ဗျတနှစ်တနှစ်မှာမှုရေးစေဝါဖန်ဆီးတဲ့အမှုဟာ 8,100 လောက်ဖြစ်နေတယ်ဒါကျွန်တော်တို့တရားဝင်ကိန်းဂဏန်းတွေကိုပြောတာပါအဲ့တော့ဖန်ဆီးခံရတဲ့လူကတော့တောင်းငန်းရှိနေတာပေါ့နော်အဲ့တော့ရမှုချုပ်လုပ်ခဲ့တဲ့ဦးဝင်းခေါင်ကိုကျွန်တော်မေးကြည့်ချင်ပါတယ်မှုရေးစေဝါမူဝါဒတွေကခက်မမီလို့လားဒါမှမဟုတ်ဘလို့ကိစ္စတွေမှာအားနည်းချက်တွေဖြစ်နေတယ်ပြောလို့ရမူဝါဒတွေခင့်မမိဘူးဆိုတာကကျွန်တော်တို့ကကြဲကြဲပြန့်ပြန့်အတွေးခေါ်တွေထည့်သွင်းပေးဖို့အတွက်လိုအပ်တယ်မူရည်စေဝါတိုက်ဖြစ်ရေးတနည်းအားဖြင့်မူရည်စေဝါတားဆီးနေနေလုပ်တယ်ဆိုတာဟာလူလောကအဖွဲ့အစည်းအတွက်ကိုကောင်းတဲ့ရည်ရွယ်ချက်နဲ့လုပ်တာမှန်ပေမဲ့မူရည်စေဝါအမြင့်ပြတ်ချေမှုရေးဟာလူသားတွေရှိတည်သမျှကာလပတ်လုံးဘယ်တော့အခါမှအမြင့်မပြတ်နိုင်ဘူးဘိန်းတော့အမြင့်ပြတ်ချင်ပြတ်မယ်မူရည်စေဝါဆိုတာမပြတ်နိုင်ဘူးအောင်ဆိုတော့မူရည်ဆိုဒီမှာသူရဲ့ definition ဖွင့်ခဲ့တဲ့ကအဲ့ထက်မှာအရက်လဲပါတယ်ဆေးလိပ်လဲပါတယ် nicotine ဓာတ်တွေပါတယ် opium base ဖြစ်သော product တွေပါတယ်အခုနောက်ပိုင်းမှာကျတော့ chemical base ဖြစ်သော drug တွေပါပေါ်လာတယ်မူရည်ဆေးဆွဲတဲ့တချို့သောဥစ္စာတွေကဘိန်းဆွဲတာမဟုတ်ဘူးဥပမာဖြင့် competition ချောင်းဆိုးပျောက်ဆေးကောင်းတယ်အဲ့ဒီကောင်းသောချောင်းဆိုးပျောက်ဆေးကိုအလွဲသုံးတဲ့အချိန်မှာမူရည်ဆေးပြဿနာဖြစ်လာတာဒါပေမဲ့အဓိကမြန်မာပြည်မှာဖြစ်နေတဲ့ပြဿနာကဒီဆေးဝါးလုပ်ငန်းတွေမှာယောဂကုသရေးပိုင်းမှာသုံးတဲ့ဆေးဝါးတွေပေါ့မူရည်ဆေးဝါးထဲမှာအကျုံးဝင်နိုင်တဲ့ဆေးဝါးတွေဟုတ်ကဲ့လိုအပ်နေတဲ့ကြာမဟုတ်ဘူးအဲ့ဒါတွေပိုနေလို့အဲ့ဒါတွေအလွဲသုံးနေလို့ဖြစ်နေတဲ့ပြဿနာကျွန်တော်တို့ဒီနေ့ဆွေးနွေးနေတာအဲ့အကြောင်းရပိုနေလို့အလွဲသုံးတာမဟုတ်ဘူးမပိုဘဲနဲ့ဟိုအလွဲသုံးမှုတွေဖြစ်ပေါ်နေတာအလွဲသုံးနေဆိုတာသုံးတဲ့လူအပေါ်မှာဒါလည်းမူတည်တယ်ဒီအလွဲသုံးမှုကိုစနစ်တကျထိန်းချုပ်နိုင်ပြီဆိုမှအကျိုးပြုတဲ့နော်နေရာမှာအကျိုးပြုတဲ့လမ်းကြောင်းကိုသွားဆိုးကျိုးဖြစ်စေနိုင်တဲ့နေရာကိုကျွန်တော်တို့ထိန်းချုပ်ဒီလိုတားဆီးနေနေပြီဆိုမှပြုလုပ်မှသာလျှင်လူမှုအဖွဲ့အစည်းအတွင်းမှာမူရည်စေဝါပြဿနာကိုကျွန်တော်တို့ကနိုင်ငံအနေနဲ့ထိန်းချုပ်နိုင်တယ်။ဒါတနိုင်ငံလုံးနဲ့ချုပ်ပြီးတော့ကျွန်တော်တို့ပြောနေတယ်ကျွန်တော်တို့ပလောင်ဘက်ကိုကြည့်အောင်ပလောင်ဆိုရင်တိုင်းသားနယ်မြေတွေမှာပါပါတယ်ခဏပြောနေတဲ့မူရည်စေဝါပြဿနာတွေကိုတိုက်ဖြတ်တယ်အခါကျတော့ဘယ်သူတွေအဓိကတိုက်ဖြတ်နေကြလဲ။တိုက်ဖြတ်တဲ့အဖွဲ့ကတော့ထူးထူးခြားခြားရလို့တော့မတွေ့ပါဘူး။ဒါပေမဲ့ဘိန်းကိုကာကွယ်ပြီးတော့မှဖြစ်နေတဲ့ဟာတွေပဲဖြစ်နေတာများနေတယ်ပြည်တွင်းစစ်လို့ပြောပေမဲ့လည်းတချို့ဟာတွေကတကယ်ဘိန်းကာကွယ်တဲ့စစ်တွေလည်းပုံစံမျိုးတောင်ဖြစ်တဲ့ဟာတွေလည်းတွေ့ရတယ်နိုင်ငံရေးကလည်းဒီမှုရေးစေဝါနဲ့ဆက်နွယ်နေတယ်ဒီရဲ့ပြည်တွင်းချင်းချင်းကလည်းဒီနိုင်ငံအတီမှုရေးစေဝါနဲ့ဆက်နွယ်နေတယ်အာဒေသခံတိုင်းနာတွေအားလုံးကဒီနိုင်ငံရေးဆိုတာသူတို့အတွက်စဉ်းစားစရာမဟုတ်ပါဘူးဒီရဲ့အတိုင်းပြည်ရဲ့အပြောင်းလဲဆိုတာဒီအရက်သားဆိုရဘာဆိုရတက်တယ်ဆိုတာလည်းသူတို့မသိပါဘူးဒါတွေပြင်ပြည်တွင်းချင်းချင်းရေးဒီတိုက်ပွဲတွေဖြစ်နေတဲ့အချိန်အေးကောင်းလာနေတယ်မြတ်သူတို့တွေအတွက်ကတော့အင်မတန်မှလှမ်းဝေးနေတယ်ဆိုတော့အာဘိန်းကဘယ်လောက်ထိလွှမ်းမိုးတယ်ပြောမှဆိုရင်တော့ဒီလက်တလောကာလာတွေမှာပဲဒီကမြန်မာနိုင်ငံလူမှုဝန်ထမ်းအားနေပြီးတော့မှကယ်ဆယ်ဆောင်ရှောက်ပေးထားတဲ့မိုးမိတ်မြို့နယ်ကဒီလက်လာထွေးဆိုတဲ့12နှစ်ကွယ်အကလေးဆိုသူရဲ့မောင်နှမ3ယောက်လုံးကိုခေါ်လာတယ်ဒီကပတ်စံ1500နဲ့ကြီးကြီးလေးလေးနဲ့စေယုံမိုးမိတ်စေယုံကိုခေါ်လာတယ်အဲ့ဒါမျိုးဆိုရင်တကယ့်အဟာရတွေပြက်လက်ပြီးတော့မှကလေးတွေပါဆုံးသွားတော့တယ်ဆိုတော့သူတို့ဖေကသူတို့တသိန်းနဲ့ရောင်းမယ်ဆိုပြီးတော့ပုံစံမျိုးဖြစ်တယ်ဆိုတော့ဒီကမိုးမိတ်ပါပဲအဲ့လိုဖြစ်တာလားဆိုတော့မဟုတ်ပါဘူးဒီမိုးအာနမ်ခမ်းမြို့နယ်ပေါ့နော်အာမန်ဆက်ဆိုတဲ့ကျေးရွာမှာဆိုရင်လည်းပဲဒီကသူကသူရောင်းကလေးတယောက်ကိုလည်းတရုတ်ပြည်ရောင်းလိုက်ပါပြီအခုဘိုင်ထဲမှာရှိနေကလေးကိုလည်းရောင်းမယ်ဆိုပြီးတော့ဘယ်လိုမျိုးမှာအော်ဒါမှာဒီဘောနော်တရုတ်တွေကိုအဲ့လိုဈေးခေါ်တဲ့ပုံစံမျိုးတွေအဆင့်ရောက်နေဆိုတော့လူသားချင်းစာနာမှုလူအသည့်တရားတွေအောင်တော်တော်လေးသုံးပါတော့ပါပြီအာအချိန်ခံပညာရေးမရှိတဲ့ကျွန်တော်တောင်ပေါ်တိုင်းနာနေတာမှာဘောနော်တကယ်ကောင်းမွန်တဲ့ပညာရေးစနစ်တာမရောက်တာဒီရဲ့ဆိုးရတဲ့မှုရေးစေဝါတော့ကျွန်တော်စီမှာပေါ်ပေါ်လင်းလင်းဖြစ်နေတယ်အဲ့ဒါဆိုရင်အစိုးရဆက်ဆက်စိုးစိုးလို့တောက်လျှောက်မှုရေးစေဝါတိုက်ဖျက်ရေးပြောတယ်ရင်မှတ်ချက်တွေထားတယ်တခါမှမအောင်မြင်ဘူးကျွန်တော်တို့အမှုတွေပဲကြည့်လို့ရှိရင်တောက်လျှောက်တိုးနေတာမျိုးကျွန်တော်တို့တွေ့ရတယ်အဲ့တော့ဘာဖြစ်လို့မြန်မာပြည်မှာမှုရေးစေဝါတိုက်ဖျက်ရေးလုပ်ငန်းတွေမအောင်မြင်ဘူးလို့ပြောလို့ရမယ်ကျွန်တော်တို့ကတော့ဒ
ဒီမွေးရစေဆွဲတဲ့ဆွဲလန်းတဲ့ပြဿနာမွေးရစေသုံးဆွဲတဲ့ပြဿနာကိုကျွန်တော်တို့ကကျမ်းမာရေးပြဿနာတစ်ခုအနေနဲ့ရှုမြင်နေပေါ့ဒါပေမဲ့ဒီကျမ်းမာရေးပြဿနာမှာသူမှာဘာရှိလဲဆိုလို့ရှိရင်သူ့ရဲ့ဖြစ်ပေါ်စေတဲ့အကြောင်းတရားတွေထဲမှာဒီလူမှုရေးအကြောင်းတရားတွေပါသလိုသူ့ရဲ့နောက်ဆက်တွဲကြိုးစက်တွေမှာလည်းလူမှုရေးနဲ့ပတ်သက်တဲ့ကြိုးစက်တွေလည်းပါတယ်အဲ့တော့မွေးရ
တွေမြင်များရနိုင်တယ်ဆိုလို့ရှိရင်တော့ပုံပေါ်များရနိုင်တယ်ဆိုရင်တော့ဒါဆွဲတဲ့ပြဿနာပို့ပြီးတော့ကြီးကြီးမားမားဖြစ်နိုင်တယ်ပေါ့လေ။အော်ဆေးဝါးတွေလက်လက်မမီကြဘူးဆိုလို့ရှိရင်တော့အထိုက်လျောက်မွေးရဆွဲဆွဲတဲ့ပြဿနာတွေနဲ့သူ့ရဲ့နောက်ဆက်တွဲအကျိုးဆက်တွေဟာလည်းနေသွားနိုင်တယ်ပေါ့။ဒါကပထမအကြောင်းတရားပေါ့နော်။နောက်အကြောင်းတရားတစ်ခုကတော့ဒီလူရဲ့ visa ပေါ့နော် genetics ပေါ့။သူ့ရဲ့မျိုးရိုး visa ပေါ်မှာလည်းမူတည်ရဲ့ပေါ့။ဒါကတော့ကျွန်တော်တို့ပြပြင်ပြောင်းလဲလို့မရတဲ့အချက်တစ်ချက်ပေါ့နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်သူ့ရဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းနောက်သူ့ရဲ့ပတ်ဝန်းကျင်ပေါ့နော်ဘယ်လို environment မှာသူရှင်သန်နေထိုင်ရတယ်လဲဆိုတဲ့ပုံမှာမူတည်ရဲ့ပေါ့အထူးသဖြင့်မူရည်စေးဆွဲတဲ့ပြဿနာဆိုလို့ရှိရင်ဒီလူမှုရေးအရမပြည့်စုံတဲ့အတိုင်းဝိုင်းနေမိသားစုတွေမှာဖြစ်တယ်မိသားစုပြဿနာတွေရှိတယ်ပုံမှန်မိသားစုအနေအထားမျိုးမဟုတ်ဘူး dysfunctional families ပေါ့ဒီလိုမိသားစုကကြီးပြင်းလာတဲ့ကလေးတွေမှာဆိုလို့ရှိရင်မူရည်စေးဆွဲတဲ့ပြဿနာပိုးပြီးတော့ဖြစ်တယ်မူရည်စေးဝါပြဿနာကိုဖြေရှင်းတဲ့နေရာမှာနံပါတ်1ကတော့ပါလဲဆိုလို့ရှိရင်ဒီမူရည်စေးဝါတွေရရှိမှုကိုရှော့ချတာကျွန်တော်တို့လုပ်ရမယ်နောက်တစ်ခုကတော့မူရည်စေးဝါတုံးဆက်မှုတွေကိုကျွန်တော်တို့ကရှော့ချတာတွေလုပ်ရမယ်မူရည်စေးဝါတုံးဆက်မှုရှော့ချတာဆိုတော့ကျွန်တော်တို့မှာနှစ်ပိုင်းရှိတယ်ပေါ့အဓိကကတော့ prevention ပေါ့နော်ကြိုတင်ကာကွယ်ခြင်းအပိုင်းရှိမယ်နောက်တစ်ခုကတော့ဒီမူရည်စေးဆွဲနေတဲ့သူတွေကိုသူတို့ရဲ့နောက်ဆက်တွဲပြဿနာတွေမဖြစ်အောင်လူမှုရေးကျန်းမာရေးပြဿနာတွေမဖြစ်အောင်စေးဆွဲတဲ့ပြဿနာတွေကိုကျွန်တော်တို့ကုသရမယ်ကာကွယ်ရဆွဲနေရာတွေမှာကုသရဆွဲနေရာတွေမှာကျွန်တော်တို့အထင်နဲ့လုပ်လို့မရဘူးပေါ့နော်ဘယ်ဟာအကျိုးဖြစ်ထွန်းတယ်productive ဖြစ်တယ်ဘယ်ဟာကတော့အကျိုးဖြစ်ထွန်းမှုမတည်ကြဘူး counter productive အကျိုးဖြစ်ထွန်းမှုကိုစန့်ကျင်နိုင်တယ်ဆိုတော့အချက်တွေရှိတယ်ပေါ့နော်မှန်ကန်တဲ့အထောက်အထားကိုအခြေခံတဲ့နည်းလမ်းတွေကိုကျွန်တော်တို့ကသုံးဖို့လိုတယ်ပေါ့နောက်တစ်ခုကတော့တို့ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲတွေကျန်းမာရေးပြဿနာစီးပွားရေးလူမှုရေးပြဿနာစတဲ့ပြဿနာတွေကို NGO တွေကိုကျွန်တော်တို့ကရှော့ချတဲ့လုပ်ငန်းတွေကျွန်တော်တို့ကလုပ်ရမယ်ပေါ့နော်ပြီးလို့ရှိရင်တော့တို့ကိုပြန်လဲထူထောင်တဲ့လုပ်ငန်းတွေလူတိုင်းဝန်တွင်ပြန်လဲဝင်ဆက်တဲ့လုပ်ငန်းတွေကိုကျွန်တော်တို့ကလုပ်ပေးရမယ်ပေါ့ဒီလိုမျိုးဟန်ချက်ညီညီလုပ်ပေးမှသာလင်ဒီပြဿနာဟာအောင်မြင်မယ်လို့ကျွန်တော်တို့မြင်ပါတယ်ဟုတ်ကဲ့အဲ့ဒီထဲမှာကျွန်တော်တို့ကျူတင်ကာဝေးပိုင်ဆိုင်မှာကျွန်တော်တို့ဥပဒေပိုင်းနည်းနည်းသွားကြည့်ကြအောင်မြန်မာပြည်ရဲ့လက်ရှိဥပဒေတွေမှာဒီပေါ်ပေါ်များများပြဿနာတွေကိုတားဆီးနိုင်တဲ့အပိုင်းမှာအားနည်းနေသလားဒါမှမဟုတ်တခြားဘယ်လိုပြဿနာတွေရှိနေလဲအဲ့တော့1993ဒီမြန်မာနိုင်ငံမူရဲ့ဈေးဝါနဲ့စိတ်ကိုပြောင်းလဲစေသောဈေးဝါများဆိုင်ရာဥပဒေအရာကြီးမယ်ဆိုလို့ရှိရင်တော့အခုဒီသေးဥပဒေကတော့ဒီမူရဲ့ဈေးဝါသုံးဆွဲမှုလူတွေအတွက်ဆိုလို့ရှိရင်တော့တင်းကျပ်တဲ့ဥပဒေဖြစ်တယ်ပေါ့နော်ဒီဥပဒေရဲ့အရင်ကအရှိရဥပဒေပေါ့နော်အဲ့တော့1984ဥပဒေဆိုလဲဒီလိုပဲတင်းကျပ်တဲ့ဥပဒေပဲဖြစ်တာပေါ့အဲ့တော့ဒီလိုတင်းကျပ်တဲ့ဥပဒေတွေဖြစ်နေပြီမဲ့လို့ကျမနိုင်ငံမှာဒီမူရဲ့ဈေးဝါနဲ့ပတ်သက်တဲ့သုံးဆွဲမှုတိုင်းတာတွေနောက်တော့ထုတ်လုပ်မှုတိုင်းတာတွေကြည့်မယ်ဆိုလို့ရှိရင်ကြတော့တကယ်ရောကြတာမရှိဘူးပေါ့နော်အဲ့တော့နိုင်ငံတကာကိုကြည့်မယ်ဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်မူရဲ့ဈေးဝါမူဝါဒဥပဒေတွေကတကယ်ကိုပြောင်းလဲနေပါဒီမူရဲ့ဈေးဝါသုံးဆွဲသူတွေကိုရာဇဝတ်သားလို့မတတ်မှတ်ပဲနဲ့ပေါ့နော်တကယ်ကြတော့သူတို့ကလည်းဒီပြည်သူလူထုတွေကလူတယောက်ဖြစ်တယ်အဲ့တော့သူတို့အနေနဲ့လည်းကျန်တဲ့သူတွေလိုပဲကျန်းမာရေးစောင့်ရှောက်မှုအပြည့်အဝရတဲ့နဲ့နောက်လူမှုရေးစောင့်ရှောက်မှုရဲ့အပြည့်အဝရတဲ့နဲ့အဲ့ဒီခါကျတော့လူတိုင်းဝိုင်းထဲမှာလည်းပေါ့နော်သူတို့တရက်တာအနေနဲ့ပြန်လည်ဝင်ဆက်နိုင်တယ်လို့ကျွန်မအနေနဲ့အဲ့တော့ဆိုရင်ဝင်းကောင်အဲ့ဒါကြီးကမူရဲ့ဈေးဝါသုံးဆွဲတဲ့လူတွေကိုရာဇဝတ်သားလို့မတတ်မှတ်ဘူးလူဖွဲ့စည်းတွေကအများကြီးကူညီထောက်ပံ့ပေးရမယ်ဆိုတဲ့အယူဆကျွန်တော်တို့နိုင်ငံလိုမျိုးဆင်းရဲတယ်အစိုးရဘတ်ဂျက်တွေမှာ300ရာမျိုးစုံရှိနေတဲ့နိုင်ငံအတွက်ဝန်ထုတ်ဝန်ပိုးစိတ်ကူးယဉ်မှုတခုဖြစ်နေမလားမူရည်ဆေးဝါးဆေးဆွဲမှုဆိုတဲ့ပုံစံကိုကျွန်တော်တို့ကဘယ်ရှုထောင့်ကနေချင့်ကပ်ဖြေရှင်းမှာလဲဥပမာမူရည်ဆေးဆွဲတဲ့ပြဿနာကိုကျွန်တော်တို့ကတရားဥပဒေစိုးမိုးရေးရှုထောင့်ကကြည့်လို့ရှိရင်မူရည်ဆေးဆွဲတဲ့လူတွေကြောင့်ကျွန်တော်တို့ကရာဇဝတ်ပြစ်မှုတွေထူပြောလာတယ်တစ်ဖက်မှာကျတော့ကျန်းမာရေးရှုထောင့်ကကြည့်လို့ရှိရင်ခုနကဟမ်ဗရရှင်တွေအကုန်လုံးဖြစ်လာတဲ့နီဒယ်ရှယ်ရင်းတွေအကုန်လုံးမလုပ်တဲ့အတွက်ကြောင့် HIV တွေဖြစ်လာတဲ့ဒီလိုလူမွေးကဆိုးရောဂါတွေဖြစ်ပျက်စေတယ်ဒါကျန်းမာရေးရှုထောင့်ကကြည့်တာထို့သူလူမွေးရှုထောင့်ကအကုန်လုံးကြည့်တဲ့အချိန်ကြတဲ့ခါကျတော့လူမှုအဖွဲ့အစည်းတွေမှာဒီလိုလူတွေအကုန်လုံးဖြစ်ပျက်လာတဲ့အတွက်ကြောင့်မလို့မျိုးဆက်ရဲ့ဒီဟာတွေဆုံးရှုံးမှုတွေအများကြီးအကုန်လုံးဖြစ်ပျက်လာစီးပွားရေးပြဿနာအရာချင့်ကပ်မယ်ဆိုရင်စီးပွားရေးပြဿနာဒီတော့ဒီမူရင်းစီးပွားဆေးဆွဲတယ်ဆိုတဲ့ပြဿနာကိုဘယ်ရှုထောင့်ကနေချင့်ကပ်ဖြေရှင်းမှာလဲအဲ့တော့အချို့သောနိုင်ငံတွေကြတဲ့ခါကျတော့ဒါကလူအခွင့်ရေးစတမ်ဘက်ကနေချင့်ကပ်တဲ့ဥစ္စာရှိတယ်တချို့ကြတဲ့အခါကျတော့အမျိုးသားရေးစံနဲ့အကုန်ချင်းကတာကျွန်တော်တို့နိုင်ငံအနေနဲ့အခုစောစောတုန်းကကျွန်တော်တို့ချင်းကခဲ့တဲ့ဥစ္စာဒါသူ့ကိုအမျိုးသားရေးပြဿနာအဖြစ်အမျိုးသားရေးအန္တရာယ်အဖြစ်သူ့ကိုရှုမြင်သုံးသပ်ပြီးကျွန်တော်တို့ချင်းကတာအဲ့ဒီအတွက်ကြောင့်မို့လဲကျွန်တော်တို့ကကျွန်တော်တို့ရဲ့63ခုဥပဒေရော84ခုဥပဒေမှာတင်းတင်းကြပ်ကြပ်ပြင်းပြင်းထန်ထန်ကိုအကုန်လုပ်ခဲ့တယ်အခုလွန်ခဲ့တဲ့2016ခုနှစ်အတွင်းမှာဆိုလို့ရှိရင်မူရင်းအမှုပေါင်းက8000ကျော်လောက်ကိုသူဖမ်းဆီးရမိခဲ့တယ်လို့အကုန်လုံးဆိုတယ်သို့တော့အဲ့ဒီ8000ကျော်သောအမှုတွေကိုကျွန်တော်တို့
ဒီကြာကြာပြန်လဲပြီးတော့ပိုင်းခြားကြည့်လိုက်ပါဒုနဲ့တဲ့နဲ့ရောင်းနေလို့ဘယ်လောက်မိတာလဲအဓိကအဲ့ဒါဖြစ်နေတာဆေးဆွဲတဲ့လူဘယ်နှစ်ယောက်ကိုမိတာလဲเนาะနှစ်ပြားတစ်ပဲနဲ့ဆေးဆွဲတဲ့လူမိနေလို့အမှုတွေတက်တာတော့အလကားပဲတကယ်တော့အဲ့ဒီဥပဒေထဲမှာတိတိကျကျကတောင်းရှိသောပုံပေါ်တွေအဂရိလိုက်စားလို့ရှိရင်ပြစ်ခံသည်နဲနေတယ် ဥပဒေရတူကိုတင်းတင်းကျပ်ကျပ်လုပ်တဲ့အချိန်မှာတောင်းရှိတဲ့ဒုတိယအဂရိလိုက်စားခဲ့လို့ရှိရင်ထောက်နှံ9000နေပဲပေးထားတာတကယ်တော့ဖြန့်ပြူးတဲ့ရောင်းချတဲ့ဆိုတဲ့လူကသေတံအထိပြစ်တံပေးထားတာတကယ်တော့အဂရိလိုက်စားမှုဒီအဲ့ဒီလိုအမြင့်ဆုံးပြစ်တံမျိုးတွေအကုန်လုံးပေးရမယ်ဆိုတော့ဥပဒေရဲ့ဥတီချက်ဟာဥတီခဏလို့အသေးသုံးနေတဲ့လူတွေမဟုတ်ဘဲနဲ့အဓိကဖြန့်ပြူးနေတဲ့လူတ
ီလာဖို့အစီအစဉ်ကြောမယ်ဆိုရင်လက်တွေ့ဖြစ်နိုင်โอเคတကယ်လို့ကုညီပေးနိုင်မှာဆိုရင်တကယ်လဲဘတ်ဂျက်တွေရောပညာတွေရောဘောနော်နီးပညာတွေရောတကယ်ရန်ကိုဘောနော်ထိထိရရောက်တကယ်လုတ်ပေးနိုင်နေဆိုရင်တော့သူတို့ဒီအားလုံးကအကုန်လုံးပြောင်းလဲရှင်တာပါအခုတော့ကျွန်တော်ကအသက်တစ်ချောင်းကလူသားချင်းဟိုဘောနော်ဟိုလူသားတယောက်အနေနဲ့ကတော့တန်ဖိုးမရှိဘူးတောင်ပေါ်ဒေသတွေမှာ914,000ဈေးချိုးပါတယ်ကျွန်တော်ဒီမြို့ပေါ်မှာတော့မကြည့်တော့ဘူးဘောနော်ကျွန်တော်စီမှာဇာမဈေးတပြားဆိုလို့ရှိရင်200နဲ့လဲရတဲ့နေရာလည်းရှိတယ်300နဲ့လဲရတဲ့နေရာလည်းရှိတယ်ဘိန်းချန်ထဲမှာတော့မှဒီဟာပေးပြီးတော့မှကျွေးကျွေးပြီးတော့မှဘိန်းချံပေါက်ခိုင်းရတဲ့ပတ်စံကလည်းဒီဘိန်းနဲ့ပဲရှင်းနေဟိုက်တဲ့အဆင့်တွေလည်းရှိတယ်ဒါပေမဲ့အဲ့ဘိန်းချံကအကြီးစားဖြစ်လို့နိုင်တာကတော့စီးပွားဖြစ်လို့နိုင်တာကတော့ကျွန်တော်ကဒီနေဆက်တွေမှာဆိုလို့ရှိရင်မြေမသမတော်ရဲ့လက်အောက်ခံထဲမှာရှိနေတဲ့ဒီပြည်သူစစ်တွေကအင်မတန်မှကြီးထွားနေတယ်တချို့ကအတိတရားခွတတိဆွဲနေတာအာတိုင်းနာလက်နဲ့ခိုင်းနေရတာလူတွေမသိတဲ့နေရာတွေသူတို့တွေကတော့လုပ်ပါတယ်ဆိုပေမဲ့မြည်သူမဆိုလာရောက်သွားကိုယ့်အကိုစုံစမ်းကြပါနိုင်ငံအဆင့်လုပ်နေတဲ့နေရာမှာအဲ့တော့စံတော်ပါတယ်မဟုတ်ဘူးကိုယ်တိုင်သွားဟိုနေတာကျွန်တော်တို့မူရစီဝါတနာအကြောင်းပြောလို့ရှိရင်ဒီစောစောပြောရပြိပခါတွေပြည်တွင်းစစ်တွေနိုင်ငံရေးပြဿနာတွေနဲ့ချိတ်နွယ်မှုရှိလား UNODC ကဘယ်လိုယူဆပါလဲ UNODC အနေနဲ့ယူဆတာကတော့ဒီမူရစ်စေဝါနဲ့ဒီငြိမ်းချမ်းရေးပြဿနာတွေကဆက်ဆက်မှုရှိတယ်ပေါ့နော်ဟိုဒါကတော့မြန်မာနိုင်ငံတနိုင်ငံနဲ့မဟုတ်ပါဘူးတခြားနိုင်ငံတွေမှာလည်းဒီတာတကားတွေရှိပါတယ်ဟုတ်ကဲ့အဲ့တော့ဆရာမကျွန်တော်တို့စောစောပြောနေတဲ့ဥပဒေကိစ္စလက်ကြီးသမားတွေကိုဖမ်းမယ်ခဏလို့တုံးဆွဲတဲ့လူတွေကိုတတ်ညမယ်ဆိုလို့ရှိရင်အခုဥပဒေအစ်မရောအဲ့လောက်လုံလောက်တဲ့ကြာတန်းချက်တွေပါလားအခုအကြမ်းရေးသားအထဲမှာတော့ဒီပေါ့နော်ဒီလက်ကြီးသမားတွေကတော့ကျမတို့ကခွဲလိုက်တာပေါ့နော်ခွဲလိုက်တယ်အဲ့တော့သုံးဆွဲသူတွေကိုတော့အရင်တော့ထောင်နဲ့9နှစ်ကနေ10နှစ်ချမှတ်တယ်အခုကတော့ထောင်နဲ့ကတော့မရှိတော့ဘူးပေါ့နော်အဲ့တော့ထောင်နဲ့မချမှတ်ဘဲနဲ့သူတို့မိမိသဘောဆန္ဒလျောက်ပါဝင်နေပေါ့နော်အဲ့တော့ကုသရေးစီစဉ်နေမှာကုသစေမယ်အဲနောက်တစ်ခုကတော့လက်ဝဲတွဲရှိရပါတော့เนาะအဲ့တော့လက်ဝဲတွဲရှိရဲ့နေရာမှာလဲတကွေသုံးအတွက်ပေါ့ပမာဏဆိုလို့ရှိရင်အဲ့တော့သူ့ကိုလဲမဖမ်းဆီးဘူးပေါ့เนาะထောင်နဲ့မချမှတ်ဘူးထောင်နဲ့မချမှတ်ပဲနဲ့ဈေးကူတာဌာနကိုပို့ဆောင်မယ်ပေါ့เนาะအဲ့တော့တကွေသုံးဆွဲသူထက်များတဲ့ပမာဏဆိုလို့ရှိရင်တော့သူကတော့ဒီသက်ဆိုင်ရာအပြစ်မှုပြစ်ဒဏ်အလျောက်ကိုချမှတ်မယ်ပေါ့เนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ကျွန်တော်ဒုတိယပိုင်းကျရင်အသေးစိတ်ပြန်သွားရအောင်အခုတော့ကျွန်တော် DPP ကသတင်းပေးဖို့ချက်ကိုကြည့်အောင်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာအာဖဂန်နစ္စတန်ပြည်ရင်ဘေးအများဆုံးထုတ်လွှတ်တဲ့နိုင်ငံဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကကြာရောက်ခဲ့တဲ့အပြည်ပြည်ဆိုင်ရာမူရစ်စေဝါတိုက်ဖျက်ရေးနေ့မှာရန်ကုန်မန္တလေးနဲ့တောင်ကြီးစတဲ့မြို့ကြီးသုံးမြို့မှာစက်တမ်းပေါင်း9သိန်းကျော်တန်ဖိုးရှိတဲ့မူရစ်စေဝါတွေကိုမိရှုဖျက်ဆီးခဲ့ပါတယ်။2015ခုနှစ်မှာမူရစ်စေဝါအမှုပေါင်း6400ကျော်ဖမ်းဆီးနိုင်ခဲ့ပြီးတရားခဏ9200နီးပါးပါဝင်ခဲ့ပါတယ်။2016ခုနှစ်မှာတော့မူရစ်စေဝါအမှုပေါင်း6800ဖမ်းဆီးခဲ့ပြီးတရားခဏ14000နီးပါးအထိပါဝင်ခဲ့တယ်လို့ရဲမှတ်တမ်းတွေအရသိရပါတယ်။ပြီးခဲ့တဲ့အစိုးရလက်ထက်ကတနိုင်ငံလုံးမှာမိုးရတိုက်ဖြတ်ရေးအဖွဲ့90နဲ့ဖွဲ့စည်းလုဆောင်ခဲ့ပေမဲ့မြို့နယ်အချို့နဲ့တွက်ကြည့်လိုက်ရင်တပ်ဖွဲ့အင်အားလုံလောက်မှုမရှိခဲ့ပါဘူး။မိုးရစေဝါပြဿနာဟာလွတ်တော်အတွင်းအစောဆုံးဆွေးနွေးခဲ့ရတဲ့ကိစ္စရပ်တွေကတစ်ခုဖြစ်ပါတယ်။ဥပဒေမူကြမ်းမှာပြဋ္ဌာန်းချက်တွေအရမိုးရစေဝါသုံးဆွဲသူတွေကိုထောင်ဒဏ်ကနေကင်းလွတ်ခွင့်ထည့်သွင်းတင်ပြထားတဲ့ကိစ္စကိုလွတ်တော်အမတ်တွေကြားမှာအခြေတင်ဆွေးနွေးခဲ့ကြပါတယ်။သုံးဆွဲသူတွေကိုဥပဒေအရအပြစ်ဒဏ်လျှော့ပေါ်ပေးလိုက်ရင်စေဝါကုသရေးအစီအစဉ်တွေအခုထက်ဆောင်ရွက်ဖို့လိုအပ်ကြောင်းအခြေခံလိုအပ်ချက်တွေဖြစ်တဲ့အဆောက်အအုံအထောက်အကူပြုပစ္စည်းကရိယာကျွမ်းကျင်ဝန်ထမ်းဗန္နာကွေလိုအပ်ချက်စတာတွေအစင်သင့်မဖြစ်သေးတဲ့အခြေအနေမှာပြင်ဆင်ထားတဲ့ဥပဒေကိုအတည်ပြုလိုက်ရင်အကောင့်ထဲပေါ်ရတဲ့ဝင်ကြီးဌာနတွေလက်တွေ့အခက်အခဲကြုံလာနိုင်တဲ့အကြောင်းစတဲ့ထောက်ပြချက်မျိုးတွေရှိခဲ့ပါတယ်ခင်ဗျာဒီဗီဒီယိုကပြန်လဲကြိုဆိုပါရစေကျွန်တော်ဒီနေ့ဆွေးနွေးတာကတော့မြန်မာနိုင်ငံမှာကျုံနေရတဲ့မူရစ်စေဝါပြဿနာကျွန်တော်ဘယ်လိုဖြေရှင်းကြမလဲကျွန်တော်တို့အဓိကဆွေးနွေးရဖြစ်ပါတယ်တပွဲလုံးချုပ်ပြီးတော့မှကာတွန်းရေးဆွဲမှာတော့ကာတွန်းဆရာမိုးတွင်ဖြစ်ပါတယ်ခင်ဗျာ
그래서 저희들 페이스북 안에 메일 하는 일이 시바래. 필리핀 너무나 비어바래. 필리핀 마소인 두달때로묘 피신라면 솔루션. 카진양 가이라면 보. 무이시와 동서류류여 공대류여. 카진양 가이라면 소인 비례 도안에 물아 소리 신나게 시바래. 그래서 저희들 니종 타이닝에 마소인 레베 택신 레터도와 다 루트로미야 이 무이시와 내니마 대성해라 시바래. 그래서 마비마 필리핀 루 타이닝에 마루 카진양 가이게래 떠마이래면 시게. 다저 묘 뼈다나리 지투하니더라. 우웬카블루 유사바래. တကယ်တမ်းကျလို့ရှိရင်မွေးရေးစေဝါရောင်းဝယ်ဖောက်ကားတဲ့လူတွေကတော့ခက်ကြမ်းကြမ်းကြိုက်တွေ့တင်တာတော့အမှန်ပဲကျွန်တော်တို့နိုင်ငံမှာကဥပဒေအရကျွန်တော်တို့တည်တန်းရှိတယ်ဘုမပြမတည်တန်းကတည်တန်းလို့အမိန့်ချလိုက်တာတို့လို့ရှိရင်မတတ်ဖက်နဲ့ထောင်ထဲမှာဆံကုန်ကြီးတွေထမင်းကျွေးနေရတာကြားလာပြီနော်ဒီဒီနေ့ဒီဖြစ်တာမရှိဘူးနော်အဲ့တော့တည်တန်းကအမိခံပဲလေဒီနေ့နဲ့တစ်ချိန်ချိန်မှာ
ကျွန်တော်တို့ကကြည်ကြည်မာမာဖြစ်နိုင်တယ်ဗောလေအဲ့တော့ကျွန်တော်တို့ဒီအလုံးကုံဆုံးသွားတဲ့အချိန်မှာသူ့အပြစ်ရှိကြောင်းထင်ရှားလာတဲ့အချိန်မှာသူ့ကိုတတ်ပြရမယ်တတ်ပလိုက်ဗောသူကလည်းသူရှင်းနေတဲ့ကိစ္စပဲဒါဥပဒေအရတတ်မှတ်ထားပြီးလို့ရှိရင်လောက်အောင်အဲ့ဒီပြက်ပြက်တတ်တတ်မလုတ်သမျှကာလပတ်လုံးကျွန်တော်တို့ကတစ်ဖက်မှာခုနကဆေးဆွဲတဲ့လူတွေကိုဘယ်လောက်ဖဲကျွန်တော်တို့ လူသားချင်းစာနာထောက်ထားပြီးကာကွယ်နေကာကွယ်နေဒီဥစ္စာကနောက်ဆုံးကျရင်ကျေပြတ်တဲ့ကျေပြတ်မှာအဲ့ဒါဆိုရင်ဘယ်လောက်မှဖြစ်နေတဲ့ကိစ္စတွေကိုခက်ကြံကြံကြိုင်မယ်ဆိုပါတော့မွေးရစီဝါပြန်ပြည့်နေတဲ့လူတွေအင်အားကိုရှင်ပြန်နေလောက်တဲ့အင်အားအစိုးရဘက်ကရှိလားသူပြန်ရတော့ဘယ်အင်အားရှိတဲ့သူ့အင်အားထိုးပေးလိုက်တယ်ဆိုတာလည်းပေါ့နော်အားလုံးပေါင်းဆောင်ရမယ်အရာတွေပဲဖြစ်တယ်ပေါ
มุ้ยเสวาตัดเพียเยสนาบยานในนี้มาบ่ตัวมีโอโลมาเอ็นอาต้องชีสนาบยานในเชนิมีมาเป็นเช่นนั้นเนี่ยเลยน้ำแข็งต้องเทมาแต่แกบ้านเสียบิลเสียต้องเทกูมาเอ้าบาลูมาเลยมาได้เพียเลยส่วนใหญ่เด็กคนนั้นจะโน้ลูลูไม่อยากบอกเอ้าบ้านไม่เนียมีบ่ถ้าเราดีคุณผู้ชมไม่อยากลงมาตัวในเนียมีบ่สุรามีโอเพียเลยคู่ดีในเรื่องมาสูรุษเนี่ยมุ้ยเสวาตัดเพียไปมาไม่สูรุษมาสับยินจิมุโอ้โอ้คุณท่าดีเนี่ยดีเอโอเยี่ยมเยี่ยมพาดี
ဒီမှာလည်းပြန်ပြပြီးတော့မှနောက်ဆုံးမြို့နယ်မြို့ထဲမှာရှိနေရွာတိုင်းလိုလိုမှာသူကတက်ဆွဲထားသလိုဖြစ်သွားတယ်အဲ့ဒါဖြစ်ချင်းအပြည့်ဒီဒီရတွေမှာရှိနေငင်းချမ်းရေးအနေထားတွေသူတို့ရဲ့တိုင်းရင်းသားလက်နက်ကိုင်တွေရဲ့အချင်းချင်းကြားမှာဖြစ်နေတဲ့အမြင်လွဲမှားမှုတွေတွေ့ရဘောနော်တဘောတာကွဲလဲမှုတွေအများကြီးဖြစ်လာနိုင်စေရွာရွာဥပဒေအဲ့ဒါနဲ့ပြောပြနိုင်မလားဒီရွာဥပဒေကြီးအတွေ့
ဒါရှင်းနေပေါ့เนาะဒါသူကတားကောင်းဖြစ်တယ်လို့ကျွန်တော်ကယူဆလို့ရယူဆရတယ်ပေါ့လေဒီလိုထုံနီလက်ကောင်းမဲ့မြွေစေဝရောင်းဝယ်ဖောက်ကားတာတို့เนาะဖြန့်ပြူတာတို့မှာလည်းကျွန်တော်တို့အပိုင်းနေရှိတယ်ပေါ့ထုံလုပ်တဲ့ပိုင်းမှာရောင်းဝယ်ဖောက်ကားဖြန့်ပြူတဲ့ပိုင်းမှာရောအဲ့မှာပါဝင်တဲ့သူတွေမှာလည်းလူတိုင်းကတော့တကယ်ရာဇဝတ်မှုကျူးလွန်တဲ့သူကြီးစားရေးတွေမဟုတ်ကြဘူးပေါ့ဘ
crime တွေကိုဖွဲ့တဲ့ရာဇဝတ်မှုကိန်းတွေရှိတယ်ဒါရှိရမရှိဘူးဆိုတာတက်ကို DR ရဲ့သဘောတဘာဝကားကိုကဒါ organized crime သဘောတဘာဝပေါ့ဒါတယောက်တည်းလှုပ်ရှားလို့ရတဲ့ကိစ္စမျိုးတွေမဟုတ်ဘူးပေါ့လေဒီပြဿနာကိုဖြေရှင်းတဲ့နေရာမှာကျွန်တော်တို့ဥပဒေစိုးမိုးရေးကလည်းပါရမယ်နောက်ဒီဘက်ကကျန်းမာရေးရှုထောင်းကလည်းကျွန်တော်တို့ပါရမယ်နောက်တစ်ခုကပြည်လဲထူထောင်ရေးပိုင်းနေလူမှုရေးပိုင်းနေဒီဘက်ကလည်းပါရမယ်နောက်စောစောကဒီဆရာပြောသလိုပဲကျွန်တော်တို့ DR ပြဿနာကဟိုတူးတယောက်တည်းပြဿနာမဟုတ်ဘူးအဖွဲ့အစည်းတစ်ခုရဲ့ပြဿနာမဟုတ်ဘူးအမျိုးသားရေးပြဿနာဖြစ်တယ်ဆိုရင်ဒီနိုင်ငံမှာရှိတဲ့လူအလုံးရဲ့တာဝန်ဖြစ်တယ်ပေါ့နော်အလုံးကတော့ပေါင်းပြီးတော့ဆောင်ရွက်မှာအဲဒါဆရာမကျွန်တော်တို့ကစဉ်းစားနေတာကလေမွေးစေဝါသုံးဆွဲတဲ့လူတွေကိုသူတို့တက်ညာလိုက်မယ်သူတို့နားလည်ပေးမယ်သူတို့ကူညီမယ်ဆိုလို့ရှိရင်ရောကြသွားနိုင်ဆိုတာမျိုးစဉ်းစားနေတာရှိအခုအချိန်ဒီမှာတင်းတင်းကြပ်ကြပ်လုပ်နေတာတော့မှတက်တနာတွေကလောက်ကြီးထွားနေတယ်ပြန်ဖြေလျှော့ပေးလိုက်လို့ရှိရင်အက်တီပါသူတို့အလကားသွားပေးမယ်အဲ့လိုအချိန်ဒီဆိုရင်ပြက်တနာပုံကြီးကြီးမသွားနိုင်ဘူးလားအဲ့ဒီရှူတော့မစဉ်းစားလို့မရဘူးလားအဲ့တော့အထောက်ထားတွေကကြီးလိုက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးဒီမူဝါဒလျှော့ချလိုက်လို့ပေါ့နော်အဲ့တော့ဒီမဆေးတော့ဆေးတော့ပြောနေထမ်းဝင်လိုက်တဲ့အခါကြောင့်မို့လို့မူရဆေးဝါသုံးဆွဲမှုကပို့ပြီးတော့မြင့်တက်လာမရှိဘူးရှင့်ဆေးတော့ဆေးတော့ပြောနေမဖြန့်ဝေခင်တော့က HIV ရောဂါဆိုလို့ရှင့်လူတရာမှာရောက်80 80လောက်က HIV ဆေးသုံးတဲ့လူတွေကြားရဲမှာဆေးသုံးဆေးသုံးတဲ့သူတွေကြားရဲမှာပေါ့နော်ဆေးတော့ဆေးတော့ပြောနေအစ်စ်တွေဖြန့်ဝေလိုက်တဲ့အချိန်မှာသူတို့အနေနဲ့ကတော့ဒီဆေးတော့အစ်စ်တွေကိုသုံးဆွဲတဲ့အတွက်ကြောင့်မို့လို့ဒီရောဂါတွေမဖြစ်တော့ပဲနဲ့ပေါ့နော်အဲ့တော့ဒီသုံးဆွဲမှုကနေပြီးတော့ရောကြသွားရေအတွက်ကတော့တိုးတိုးနေတဲ့သဘောရှိရယ်เนาะအရေးအတွက်ကတော့ကျမတို့ကတော့
ဟိုဟာအတိအကျပေါ့နော်ကျမနိုင်ငံမှာဥမာဘသူကပေါ့နော်ဘယ်မူရစေဝဘလောက်သုံးဆွဲဆိုရကျမတို့မှာတိတိကျကျအချက်လက်တော့မရှိသေးဘူးရှင်အခုလောလောဆယ်ဒီ UN ODCR တော့သူကတော့စီစစ်တမ်းကောက်ယူဖို့အတွက်ကိုစနေပြီအခုကတော့နောက်ပိုင်းမှာဒီဓာတ်ရုပ်တွေကခြေခံနေပေါ့နော်စေးတွေကအများကြီးဖြစ်လာပေါ့နော် ဒီရအမြင့်ပြတ်ချေမုန်းလိုက်မယ်ပေါ့နော်ဆိုလို့ရှိရင်တော့ခါကြတော့လူသားရဲ့သာအမြင့်ပြတ်ချေမုန်းလိုက်မယ်ပေါ့နော်ဆိုလို့ရှိရင်တော့ခါကြတော့လူသားရဲ့သာအမြင့်ပြတ်ချေမုန်းလိုက်မယ်ပေါ့နော်ဆိုလို့ရှိရင်တော့ခါကြတော့လူသားရဲ့သာအမြင့်ပြတ်ချေမုန်းလိုက်မယ်ပေါ့နော်ဆိုလို့ရှိရင်တော့ခါကြတော့လူသားရဲ့သာအမြင့်ပြတ်ချေမုန်းလိုက်မယ်ပေါ့နော်ဆိုလို့ရှိရင်တော့ခါကြတော့လူသားရဲ့
ဒီတော့ဒီတော့မှာဟုတ်လားစင်ဦးစီးလည်းဘိန်းစားတယ်စင်းလည်းဘိန်းကြီးရတယ်ဟိုကျွန်တော်ကြည့်တဲ့မြူနဲ့ဘိန်မဲလေးနဲ့စားရင်ဝင်ခိုက်ပြောက်တယ်ကျွန်တော်ဟောတော့အဲ့လိုဓာတ်လေးတွေရှိတယ်လို့တကယ်တမ်းတုံးဆော်တဲ့လူကိုကျွန်တော်အနေနဲ့တော့အပြစ်မပေးသင့်ဘူးလို့ကျွန်တော်ယူဆတယ်ကျွန်တော်ဥရရှိတယ်ဟုတ်ဘာပြောလဲဆိုလို့ရှိရင်ခရီးသားနိုင်ငံမှာဆေးကြောက်လေးတုံးဆော်ခဲ့
바로 내게 영혼의 외래로 너 뛰자자 샤브이 보러 비로 마 얘네가 우리 자기 집에 봐봐 대야도 이래 봐봐 뒤에 하나를 빼자며 비후 남 사람의 놈의 소리 너 네 무예 세와 빠비하고 와 매로 너 유사와래 제주 좀 하라 ဒီ ဥပဒေ ကျန်တဲ့မှာဒီထုတ်လုပ်တဲ့လူတွေရောဘယ်လိုမျိုးဥပဒေကျန်ရေးဆွဲထားရှိလားပေါ့เนาะအဲ့ဒါတခုလေးသိချင်လို့အခြေစွတ်တင်ပါတယ်ကျေးဇူးတင်ပါတယ်ဒီမိတိုင်းလားနေရာတွေမကြည့်နေအောင်ညီမတို့ဒီရန်ကုန်မြို့မှာပဲခလေးတွေစနေနှစ်ကနေစနေနှစ်ပေါ့เนาะဂျားမှာကော်ရှူတဲ့ခလေးတွေအများများလာတယ်စနေနှစ်ကနေစနေနှစ်ဆိုတော့သူတို့ထောင်ချလို့ရလဲမရအောင်အဲ့ခါကျတော့ညီမတို့စီရဲသူတွေအနေနဲ့ဒီ
ရက် ကလည်းဒါလူတွေမမြင်နိုင်တဲ့နံပါတ်တစ်ချက်ပါအဲ့တော့အရက်သေးလိုက်ဆိုတဲ့ product ကိုကျွန်တော်ခေါင်းအများဆုံးအမြင့်ဆုံးကောင်းလိုက်မယ်ဆိုလို့ရှိရင်ကလေးတွေဒီဘယ်လိုပြောမလဲကျောင်းလေးရွယ်ကလေးတွေဒါလေးတွေကိုလက်လက်မမီဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဘိုင်းကိုရောကြအောင်လုပ်နိုင်မလားပေါ့နော်အဲ့ဒါလေးနှစ်ချက်ကိုဟုတ်ကဲ့ကျေးဇူးတင်ပါမေးချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့မူကျန်းထဲမှာခဏလိုလက်ကြီးသမားတွေကိုရေးယူဖို့လုံလောက်တဲ့ဦးကောင်တို့ကဒီမူကျန်းရေးတဲ့စရေးခဲ့တဲ့ထဲမှာပါတယ်လို့ကျွန်တော်နားလဲပါတယ်အဲ့တော့အဲ့ဒီမှာဘလောက်ထိထည့်ထားတယ်သုံးဆွဲသူတွေအတွက်ရှော့ဖို့ဒါလည်းအကုန်လုံးပြင်ဆင်တာဟိုခုနကထုတ်လုပ်တဲ့သူတွေစိုက်ပြီးတော့အဲ့ဒီအတွက်တွေကတော့ခုနကတေတံတို့နှင်းအကတ္တမရှိထောင်တံတို့ဆိုတာအဲ့ဒါကပြောင်းလဲခြင်းမရှိဘူးဒီတော့ခုနတော့ကဒီဟိုဟာအကုန်လုံးပြောတဲ့နေရာမှာဒီကော်ရှူတဲ့ပြဿနာတွေဆေးလေးအရက်တွေဟာအခုဥစားတွေကကျွန်တော်တို့ဒီမှာပေါ်လာတယ်ဆိုတာဘီယာဆိုင်အရက်ဆိုင်တွေကတစ်ဆိုင်ပြီးတစ်ဆိုင်တိုးတိုးလာတယ်အဲ့ဒီအတွက်သူတို့ကြီးလေးတဲ့အခွင့်တွေအကုန်လုံးကိုလုံးဝကောက်တင်တယ်ဒီမှာကျွန်တော်တို့တယောက်ကရေးထားတာရှိပါတင်းသားကြီးတိုင်းနဲ့မှာတဲ့ဆေးတွေအလွယ်တကူရနေရဲတွေမဖမ်းဘူးလေပေါင်းပြီးလှုပ်ရှားနေတယ်အဲ့ဒါမျိုးလည်းရှိတယ်ရှိနေပါတယ်ဒါမရှိဘူးလို့ကျွန်တော်တို့ကညင်းလို့မှမရပဲအဲ့ဒါတင်းသားကြီးတိုင်းနဲ့မကောင်းရန်ကုန်တိုင်းမှာလည်းရှိတယ်မန္တလေးတိုင်းမှာလည်းရှိတယ်ကချင်ပြည်နယ်မှာလည်းရှိတယ်တပြည်လုံးမှာရှိတယ်ဒါတော့မရှိလို့ညင်းလို့ကြောက်ဒါကြောင့်မလို့ကျွန်တော်စိုးစိုးအစပိုင်းကကျွန်တော်ပြောခဲ့တယ်အဂတိတရားကိုကျွန်တော်တို့ကတောင်းဝန်ရှိသူတွေကိုအရေးယူရမယ်ဆိုတဲ့အကြောင်းချင်းရတယ်အဲ့ဒါပဲအဲ့ဒါဆိုကျွန်တော်တို့ကဥပဒေအခုရေးနေတဲ့ဥပဒေမှာဒီလိုကိစ္စမျိုးတွေပါနေပြီဒါပေမဲ့တကယ်အရေးယူတဲ့အဆင့်ကျလို့ရှိရင်တရားရုံးတွေစီရောက်သွားမယ်ဖမ်းတဲ့အဆင့်ရှိမယ်ဆက်ပြအဲ့ဒီဟာတွေကိုတကယ် enforce လုပ်တဲ့ခါကျရင်တကယ်ကိုတုံးချတဲ့ဥပဒေကိုတကယ်တုံးချတဲ့ခါကျရင်ထိရောက်ဖို့အတွက်ဆိုတဲ့အစီအမံတွေရှိလားရှိပြီလားဆင်တကယ်ရတော့သူကဒီဥပဒေကိုပြင်ဆင်တာပေါ့နော်အဲ့တော့ကျမကဒီ1993ဥပဒေကိုပြင်ဆင်တဲ့ဥပဒေကျမ်းပေါ့အဲ့တော့ဥပဒေကြီးကိုအစနဲ့အစုံပြန်ဆွဲရတာမဟုတ်ဘူးအခုကတော့အခုဒီလက်ရှိကျင့်သုံးနေတဲ့ပုံစံအပေါ့အားနည်းလားအားကောင်းလားဆိုရင်ပေါ့အခုပုံစံကတော့အားနည်းလို့ပြောလို့ရပေါ့ဘာကြောင့်လဲဆိုတဲ့အခါကျတခုကတော့အခုကတကယ်သုံးဆွဲသူတွေနောက်တစ်ခါကျတော့နော်ဒီအသေးစားလက်ဝက်မှတွေ့ရှိရသူတွေနောက်တစ်ခါကျတော့ဆင်းရဲတဲ့ပေါ့နော်မိန်းဆိုင်အသေးစားတောင်းသူတွေပေါ့နော်အဲ့တော့ဒီလိုမျိုးလူတွေတော့ဖမ်းဆီးရအေးယူရပေါ့နော်အဲ့တော့ထောင်ထဲမှာကြီးလိုက်မယ်ဆိုလို့ရှိရင်လည်းဒီလိုအသေးစားမှုလေးနေပေါ့ဒီထောင်ထဲကြမှတ်တယ်နှစ်စီနော်10နှစ်လောက်ထိကြမှတ်တယ်ခံရသူကများပြီးရခါကျတော့တကယ်တမ်းတော့ထုတ်လုပ်တဲ့သူတွေပေါ့တကယ်အကြီးစားပေါ့လက်ကြီးသမားရာတော့လွတ်နေရတာတွေ့ရတာပေါ့နော်လွတ်နေအဲ့ဒါကိုလွတ်နေရဘူးကြမ်းရေးလို့ရတာပဲလीအဲ့ဒါကိုဘယ်လိုကင်မလဲကျွန်တော်တို့ဥပဒေအနေနဲ့ကဖြည့်ဆွက်လို့ရဥမာအဖြစ်ပေါ့
คุณอาเสียบอกแล้วมั้ยล่ะเบลัยอยู่หมู่จ้าหมู่โหลดีอุบเรยอ้าแน่เนี่ยဆိုလို့ချက်ဒါဆိုလို့ချက်လက်ဘေးလိုက်อยู่หมู่ဘယ်လိုရေးอยู่မလဲဗောเนาะဒီဟာမျိုးထည့်သွင်းတဲ့နာဗောအဲ့တော့သေးတယ်ဟိုပို့ပြီးတော့မှာအဖြစ်ဆိုလို့ရှိရင်เนาะဟုတ်ကဲ့သူကအမှန်တကယ်တော့အဲ့ဒီအချက်ကပါတယ်ဗျတက်တက်ကံပစ္စည်းကိုဖျောက်ဖျက်လို့ရှိရင်မိမိမလျော်ဩဇာတုံးပြီးတော့အကုန်လုံးလုပ်လို့ရှိရင်
Nelayan ni ada ni, lalu mana lewe, lono dong. Tahun si tu dia asyik apa ini, lono dong. Ini tahun si tu dia ha, ni milu ye, pancing bu, di ni paten, dia usah dia ha, alun aku cima le pilihan ni pilih dia tu, tu bawa apa pun, pilihan cima pilihan, tak kuat tu aku, tu ka, lono awak nak pilih macam tu, tu ka tengah tahun le pilih ni, tapi oleh sebab tu ka, ni tahun sura tu tu, tak kau cakap lagi sih, kita sampai tu. เดี๋ยวมาเจ้าว่าเนี่ยเนี่ยไอ้เจ้าตัวปีมาเว้ยไอ้ปีเดียวสุดเร็วสาวปีจริงกูกูลงมึงเลยนะทุกตัวเจ้าเนี่ยเนี่ยไปใส่หมู่เย่ท่าทารีกูลงดีไอ้ที่โดนเจ้าสีดูดีกูลงหามาปองเต็นท่าเว้ยมาปองเต็นท่าเราเนี่ยกลัวเลยเราเนี่ยสุราเนี่ยจะเป็นเนี่ยใครน้องน้องท่าทามาปีไหนมึงสุรุษีตู้ดีอักรีเตียไรซาเรลูจนรู้ว่าตั้มมาปีอะมาปีไอ้ที่โดนนี่เนี่ยจนรู้ว่าปีมินท่านะยิ่งอยู่เต็นเลย โอเคสำหรับที่เจ้าเนี่ยเจ้าหน้าที่เนี่ยเราบอกเนาะดีเท่านี้เนี่ยเราโอเคเอามาแล้วด้วยไม่เจ็บตัวน้าทุกคนเนาะที่ลูกคนนี้สั่นนี่สั่นอยู่นั่นแหละมันก็ยิ่งวัวเนาะเราเอาจากมูลที่เราเป็นเช่นเดียวกันน้าทุกคนเลยจะมาวันนี้เนี่ยนายงานนี้เนี่ยเราคุณเราเปล่าหรือเปล่าเนาะที่เราเรียนสมุยมาแล้วเวลาอยู่มูลยาชีเนี่ยตัวเจ้ามูลบ่เนาะเราแต่แกนี่เรื่องชีเนี่ยเช่นมาแล้วที่เรามาเรื่องมาเปลี่ยนเนี่ยเขาเรื่องมาละเราตัวที่
ဒီဘောเนาะအခုမလေးစားရဲ့နှုတ်နီးစားတော့မှလို့မျိုးဘောเนาะနည်းနည်းလေးတွေ့ရုံနဲ့ဒီလိုကိုသိရင်ပေးလိုက်လို့ရှိရင်သူ့ဘဝမှာအများကြီးမိသားစုတွေအထိကနင်းလာသွားရယ်ဘောเนาะအဲ့တော့ကျွန်မရဲ့အမြင်ကတော့ခေါက်ရတခြားရှာတခြားဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့တတိယပိုင်းကျရင်ဆက်ပြီးဆွေးနွေးပါမယ်အခုတော့မွေးစေဝတိုက်ဖြတ်ရေးနဲ့ပတ်သက်ပြီးတော့မှအပြင်ကဆွေးနွေးထား
อุ้ยซื้อว่าเราจะแก้ไม่ได้ดีคิดบ่แต่มาอายุถึงจ่อไอ้จะไม่บอกกูดองซะสุจิคิดมาปูพี่แล้วเจ็บแย่เลยหลูดาทีเนี่ยน้องๆไม่ต้องเนี่ยปัญญาปัญญาไปอยู่มั้ยตลอดตลอดเนี่ยยาวอ่ะเราไม่ได้บาเดียวไม่รู้อ่ะพูดทีเนี่ยเอาเนี่ยไม่รู้ไม่รู้อ่ะพูดทีเนี่ยอติอติดีอะไรไม่ใช่หลูอติดีอะไรเนี่ยรู้อ่ะนี่กูช่วยนี่หลูมาอยู่นี่หลูอยู่ซาเลยดิ มาอยู่นี่เราลิปยันพิวเปลี่ยนไปเลยนั่นยังมันเปลี่ยนยังต่อไม่เจ้าก็ทำมันลุงเนี่ยพูดสนานก็ว่าใช่หน้าบ่ลุงเนี่ยพูดสนานสุดว่าจันทร์เราเส้นเชื่อมสินใจเราดูเดียร์ช่วยอดีตมีมีมีชีวิตบูดีรามีชีวิตไม่ใช่การจะลุงเนี่ยมันได้ไปสู่ลุงเชื่อดูเดียร์ลุงจะใช้สายตัวไหมไปเรียกคนไทยไหมวิสัยวัดตรงส่วนไหมอันนี้เสียดีไปสิเด้อดีกว่าเราสับปะอันนี้รู้บ่ตรงส่วนนี้ดูผู้ยาวจันทร์เราเต็มไปด้วยเบียดยาวจันทร์เราเต็มไม่
မဖြစ်စေချင်တဲ့လူမျိုးတွေဖြစ်စေချင်တယ်ကိုကတော့ကောင်းသားမယ်ကိုကချမ်းသာတယ်တိုက်တွေတားတွေဥမာဥမာအများကြီးပေါ့ဗျာအမှတ်သုံးလမ်းမှာပဲကျွန်တော်ပြောမယ်အမှတ်သုံးလမ်းမှာဆိုတာဟိုပေါ့ဟိုဘယ်လိုခေါ်မလဲပလဲတို့ဘာတို့မင်္ဂလာတို့ပေါ့အဲ့ဘက်မှာဒါအဲ့တိုက်ကြီးတွေတားကြီးတွေနေတယ်ရောင်းပြီးတဲ့ကောင်ကအေးစေးပဲဒါမဲ့သို့သောတုံးဆွဲတဲ့ကောင်တွေကသေတာကြေးတာတွေဘဝပြတ်သွားတာတွေဒါအကိုတို့လည်းအမြင်ပဲလေအမြင်ပဲဆိုတော့ကျွန်တော်ကဘာလို့ပြောကျင်လဲဆိုလို့ရှိရင်အဓိကအဖြစ်တော့ပင်မထွက်လာတဲ့ပုံကြီးတစ်ခုကိုဒါဖြိုပြက်ချင်ဒါ ਉਹ ပဲအာတန်တိုင်းပိုပေါင်းနဲ့သေးတယ်ပေးလိုက်ကိုကြိုက်တယ်သေးတယ်မပေးဆက်လုံးမှာပဲလေအဲ့တော့မှလူတန်းမှုမရေမှုသေးတယ်ပေးကျွန်တော်ကြိုက်လေဘာဖြစ်တော့မပေးတဲ့ပုံမှာအလုံးဒီလိုပဲလက်ပြက်စီရလေအဲ့တော့မှသူကတာမပြက်စီမယ်ကိုတာသမီးအရွယ်မြည်ရပြက်စီမယ်အဲ့တော့တရားတွေအလုံးကနောက်ဆက်ပြက်ပါနေရအဲ့တော့မှအဲ့ဒါမရှိရင်ဥပဒေမပြောင်းမရအောင်တော်တော်ကနောက်ဆိုရင်တမရကောင်းဖို့ပါချိပါမှာဒီဗီတပိတ်ကနေပြန်လဲကြိုးစားပါတယ်ကျွန်တော်ဒီနေ့ဆွေးနွေးတာကတော့မူရစီဝါပြဿနာကိုဘယ်လိုဖြေရှားကြမလဲဆိုတာအဓိကဆွေးနွေးကြတာဖြစ်ပါတယ်အခုကျွန်တော်တတိယပိုင်းဖြစ်တဲ့အတွက်ကြောင့်မလို့လက်တွေ့ကျကျဘယ်လိုဖြေရှားကြမလဲဆိုတာကိုကျွန်တော်တို့သွားပါမယ်အဲ့တော့ UNODC ပြည်ကိုကျွန်တော်မေးကြည့်ပါမယ်အခုကျွန်တော်တို့စောစောတော့ပြည်သူတွေရဲ့အတန်တွေကိုကြည့်လိုက်လို့ရှိရင်ဒီမူရစီဝါသုံးဆွဲတဲ့လူတွေဟာရာဇဝတ်မှုတွေကျူးလွန်ဖို့အတွက်နှိစက်တယ်ရာဇဝတ်မှုကျူးလွန်သူတွေဖြစ်နေတယ်အဲ့တော့လူဖွဲ့စည်းအတွက်ဒုက္ခပေးနေတာလည်းရှိတယ်သူတို့တွေကိုလမ်းကြောင်းဖက်ပေါ်တည့်ဖို့အတွက်တည်တံပေးလိုက်အရေးယူလိုက်ဆိုတော့စဉ်းစားချက်မျိုးမဟုတ်ဘဲနဲ့တခြားအဖြေရှိ
ကုလသမဂ္ဂအနေနဲ့ကတော့ဒီ UN Convention တွေရှိပါတယ်ဖွဲ့ဝင်နိုင်ငံတွေကနေလက်မှတ်ထိုးထားတဲ့ UN Convention တွေအရာပေါ့နော်အဲ့မှာဖော်ပြထားတာကတော့ဒီမူရစေဝါသုံးဆတဲ့သူတွေကိုပေါ့ကျွန်တော်တို့ကသူတို့ကိုထိရောက်တဲ့နောက်ကုသမှုတွေနောက်ပညာပေးမှုတွေနောက်သူတို့ပြန်လည်ထူထောင်မှုတွေနောက်လူမှုအတိုင်းအတာပြန်လည်ဝန်ဆန့်ရေးလုပ်ငန်းတွေကိုကျွန်တော်တို့ကဆောင်ရွက်ပေးရမယ်လို့ပါပါတယ်။ယောဂရဲ့အရင်းမြစ်ပေါ်မှာအကြောင်းတရားတွေပေါ်မှာအခြေခံထားတာဖြစ်တယ်လို့လူခွင့်ရေးစားတဲ့တခြားစံချိန်စံညုံတွေပေါ်မှာလည်းအခြေခံထားတာဖြစ်တယ်ပေါ့နော်။ဒီမူရစေဝါသုံးဆတဲ့လူတွေကယောဂလို့ပြောတာ။မှန်ပါတယ်။မူရစေဆွဲတဲ့ဟာယောဂဖြစ်ပါတယ်။မူရစေဆွဲတာယောဂပေါ့နော်။ WHO ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ UNODC UNAIDS ဒါတွေအားလုံးကယောဂဖြစ်လက်ခံပါတယ်။ဘာသူ့မှာယောဂဖြစ်စေတဲ့အကြောင်းတရားရှိတယ်။ယောဂရဲ့လက္ခဏာတွေရှိတယ်။ယောဂရဲ့နောက်ဆက်တွဲပြဿနာတွေရှိတယ်။ဒါကြောင့်မို့သူကယောဂတစ်ခုဖြစ်ပါတယ်။အဲ့တော့သူ့ကိုတိကျတဲ့ကုသမှုပေးရမယ်ပေါ့နော်။တိပ္ပံနေကြတက်သေးပြထားတယ်။ထိရောက်ပါတယ်။အကျိုးရှိပါတယ်။အကျိုးဖြစ်ထွန်းပါတယ်လို့အထောက်အထားရှိတဲ့နည်းလမ်းတွေနဲ့ကျွန်တော်တို့ကကုသမှုပေးရမယ်။ကုသမှုဆိုတဲ့နေရာမှာလည်းသူကထင်နဲ့ကျင့်သုံးနေကြတဲ့ကုသမှုတွေမျိုးစုံရှိတယ်ပေါ့။ဒါသူ့ကိုပိတ်လောင်ထားလိုက်ရုံနဲ့ဒီကိစ္စပြီးမသွားဘူးပေါ့။တကယ်တမ်းဆေးဝါးနဲ့ကုသမှုရှိတယ်။စိတ်ပိုင်းဆိုင်ရာကုသမှုရှိတယ်။ဆက်ဆက်ယောဂတွေကုသမှုရှိတယ်ပေါ့နော်။အဲ့တော့ဒီအရာတွေကိုကျွန်တော်တို့ကလုပ်ပေးရမယ်။ပြစ်ဒဏ်အရာထောင်ချတာတွေတော့ရှိတယ်ပေါ့နော်။အကျဉ်းချတာတွေရှိတယ်။ထောင်ချတာတွေရှိတယ်။အဲ့တော့အဲ့ထောင်ချတဲ့ဟာကတော့တကယ်တမ်းအကျိုးဖြစ်ထွန်းလားဆိုတော့အကျိုးမဖြစ်ထွန်းဘူးပေါ့။တော့ထောင်ဒီမှာပို့ပြီးတော့ဟိုဘာဒန်ဖြစ်စေတယ်နောက်တစ်ခါကျတော့ဒီထောင်ထဲကိုထိုက်လိုက်တဲ့အတွက်ကြောင့်မို့လို့သူသဖြင့်ပေါ့နော်ငယ်ရွယ်တဲ့သူတွေဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုလို့ရှိရင်သူတို့ရဲ့တက်လန်းတွေပိတ်သွားတယ်ပညာရေးအတွက်တွေစတဲ့သူတို့ရဲ့ဘဝတိဆောက်ဖို့အတွက်အခွင့်အရေးတွေကျွန်တော်တို့ထောင်ထဲမှာနှစ်ပေါင်းများစွာကုန်သွားတဲ့အခါမှာဒါတွေပိတ်သွားတယ်နောက်တစ်ခုသူတို့ကဘာဖြစ်လဲဆိုလို့ရှိရင်ဒီမူရစေဝါရောင်းဝယ်ဖောက်ကားတဲ့သူတွေတခြားသောယာဇဝိမှုကြောင့်မို့လို့ထောင်ကျလာတဲ့သူတွေနဲ့သူတို့တွေ့တဲ့အတွက်ကြောင့်မို့လို့သူတို့ကဒီဂိုင်းနေဒီလိုမျိုးပုံကိုယ်တွေဒီလိုမျိုးလူတွေရဲ့သူတို့ကတားကောင်တွေဖြစ်သွားတယ်ပေါ့နော်အချိန်ဆက်တွေရသွားတယ်အဲ့တော့နောက်ဆက်တွေပြဿနာတွေဖြစ်ပေါ်ပုံများတယ်ပေါ့ကျွန်တော်တို့ကတော့ဟို advocate လုပ်တာကတော့ဒီမူရစေဝါသုံးဆဲတဲ့သူကိုကျွန်တော်တို့ကမူရစေဝါသုံးဆဲမှုကြောင့်ထောင်ချတင်မှုထောင်ချတာဒီနီးလမ်းမဟုတ်ပါဘူးအကျိုးမဖြစ်ထွန်းပါဘူးလို့ကျွန်တော်ကတင်ပြတယ်ဒါပေမဲ့မူရစေဝါသုံးဆဲတဲ့သူကခိုးမှုကျွလွန်လို့ထောင်ချရဆိုဒါပြင်ပမှာမူရစေမသုံးတဲ့သူခိုးမှုကျွလွန်လို့ထောင်ချရဆိုတာအတူတူပဲဖြစ်မှာပဲပေါ့နော်ဟိုအခုဆိုလို့ရှိရင်ဥပဒေကိုပြင်ဆင်ဖို့လုပ်နေပြီထောင်မချတော့ဘူးတခြားနီးလမ်းတွေကိုကျင့်တော့ရမယ်လို့ပြောတယ်ဆိုတော့ဒီအတွက်အစင်းသင်းဖြစ်ပြီလားပေါ့နော်အစင်းသင်းဖြစ်ပြီလားတဲ့ပါမေးကြတယ်မေးကြတဲ့ခါကျတော့ဒီကုသရေးလုပ်ငန်းတွေပြည်လဲထူထောင်ရေးလုပ်ငန်းတွေဒီဆေးရုံတွေတိစောက်ဖို့ကဈေးကြီးတယ်ဟိုဈေးစက်ကတွေများတယ်ပတ်စံတွေအများကြီးလိုတယ်ဘီလီယံနဲ့ချီပြီးတော့လိုတယ်ဒါတွေဟုတ်တယ်ပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ကဒါတခြားသောနည်းလမ်းတွေလည်းရှိတယ်ပေါ့ဥပမာဒီပြည်သူလူထုအခြေပြုမူရဆေးဆွဲပြဿနာကိုဖြေရှင်းတဲ့နည်းလမ်းတွေဒါကိုကျွန်တော်တို့ကလူထုတွေကိုပို့ပြီးတော့သိအောင်သိပညာရအောင်ကျွန်တော်တို့လုပ်ရမယ်လူထုအတွင်းမှာဒီဟာတွေကိုကင်တွယ်ဖြေရှင်းနိုင်တယ်ကိုယ့်ရဲ့ community အတွင်းမှာကင်တွယ်ဖြေရှင်းနိုင်တယ် capacity တွေပေါ့နော်သူတို့ရဲ့စွမ်းဆောင်ရည်တွေမြင့်လာအောင်ကျွန်တော်တို့ကဒါတွေကိုလုပ်ပေးရမှာဒါဆိုရင်ဒီပြဿနာတွေကိုသူ့ data line သူ့ data line တွေမှာကင်တွယ်ဖြေရှင်းနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်ဟိုပို့ပြီးတော့လူနာတွေအတွက်ကောလူထုအတွက်ကောဒီကြက်ရွာတွေအတွက်ကောပို့ပြီးတော့အကျိုးဖြစ်ထွန်းလာအောင်အဲ့ဒါဆိုရင်တန်း data မှာလုပ်နေကြတဲ့အဖွဲ့အစည်းတွေမျိုးစုံရှိတာပေါ့နော်ရက်ဘက်အဖွဲ့အစည်းတွေလည်းရှိတယ်အစိုးရမဟုတ်တဲ့အဖွဲ့တွေရှိတယ်အောင်မြင်ခဲ့တဲ့ဥပမာတွေရှိတယ်ဟွာပေါ့နော်ဒီကချင်းပြည်နယ်ဆိုရင်တော့ budget ဆန်အဖွဲ့ပေါ့ကျွန်တော်ရှမ်းမြောက်မှာဆိုရင်တော့မြို့နယ်တွေမကောက်ရွာတွေဆက်မှာပေါ့နော်ဒီမွေးရဆက်တက်ဖြစ်လူငယ်အဖွဲ့ဆိုပြီးတော့အားလုံးလုပ်တယ်တို့ပေမဲ့စေဝါကိစ္စအပိုင်းဆိုင်ရာပေါ့နော်ပြန်လဲအစားထိုးပြီးတိုက်ကြွရမယ့်ဟာဗာဆေးဆိုတဲ့ဟာတော့တချို့ကတရုတ်ပြည်အတွင်းနဲ့ဆေးတွေတိုက်လိုက်ဟာမျိုးတွေရှိတယ်အဲအဲ့ဒီရဲ့မွေးစေဝါဟွာဟိုအစားထိုးမဲ့ဆေးတွေမကောက်ဘူးကျွန်တော်တော်တော်များများကြားမှာလာဖို့ဆေးတောင်မှတရုတ်ပြည်ကအားကိုးနေတဲ့ဆေးတွေပဲရှိတယ်မြန်မာနိုင်ငံမှာအိန္ဒိယဆေးလည်းမဝယ်သုံးနိုင်ဘူးတကယ်ခင်မီတဲ့နောက်နိုင်ငံဆေးလည်းမသုံးနိုင်ဘူးပေါ်ပွဲပွဲရတဲ့ဟာတွေကဘယ်တော့ပဲယောဂါဖြစ်နေပါစေပေါ့နော်ဆိုတော့ဒါမူရီဆေးဝါးဆိုတဲ့နေရာတော့ဒီရဲ့ဆေးဝါးဆိုတဲ့နေရာမှာလည်းပဲခုနတကယ်အစားပြန်ထိုးနိုင်မယ့်ဆေးဝါးရည်လည်းအလုံးလောက်မရှိဘူးနောက်တစ်ချက်မအောင်များတဲ့အကြောင်းရင်းကကျွန်တော်တို့ဒီဥပဒေထဲမှာကိုခုနမေးချင်တာပေါ့နော်အဲ့ဒီမေးခွန်းနဲ့ဆက်ဆက်လို့ဒီဥပဒေထဲမှာရောဒီအာဏာပိုင်ပုံစံမျိုးမဟုတ်ဘဲနဲ့ဒီအယက်သားပုံစံမျိုးတွေနဲ့တိုက်ဖြတ်လို့ရနိုင်မှာဥပဒေမှာရေးဆွဲပေးထားတာပေါ့အခုတော်တော်များများကဒါလို့ရင်တရားမဝင်ပါဘူးဒါလို့ရင်ဘာဖြစ်ပါလဲဆိုတာမျိုးတွေတချို့လုပ်တဲ့ပုံစံတွေကလည်းပြဿနာဖြစ်ရှင်းတဲ့နေရာမှာပြဿနာနောက်အစ်စ်ဖန်တီးတဲ့ဟာတွေတော့တွေ့ရတယ်ဒါကတော့ထားပါတော့ဒါပြဿနာဖြစ်ရှင်းနေမမှန်ဘူးရိုက်တာတွေနဲ့တာတွေပါတဲ့ဟာမျိုးပေါ့နော်ဆိုတော့ကျွန်တော်တို့ကတော့ပြဿနာဖြစ်ရှင်းနီးမှန်အောင်ကတော့ကျွန်တော်တို့ဆက်တေးသေးချာသေးစိတ်တော့လုပ်တင်တယ်ဒါတွေပြန်လုပ်ပုံကိုင်းပုံတွေပေါ့နော်အဲ့ဒါကတော့လုပ်ပုံကိုင်းပုံတွေဝင်ပါပေါ့နော်ခုနနီးလန်းပိုင်းဆက်ခုန capacity ပိုင်းဆက်ပါမှာလည်းပဲဆိုတော့ရက်ဘက်ဖွဲ့စည်းတွေအစိုးရမဟုတ်တဲ့ဖွဲ့စည်းတွေလောလောဆယ်လုပ်နေတဲ့ဟာမအောင်မြင်သေးဘူးမအောင်မြင်ဘူးသူတို့လည်းမလုပ်တော့ဘူးလို့တော့အပြင်ဒီတိုင်းပဲလိလူရှူတာလုံးဝမူရစီရောတိုက်ဖြတ်ဖို့ကဏ္ဍမတွေ့တော့ပါဘူးဒါဖမ်းဆီးတာပဲရှိတယ်ဒါတော့လည်းမဲ့အိကဲဆိုတော့သူ့မိကုံကိုဖြေလို့ရမှာတကယ်လည်းပြဿနာရှိပါတယ်ရက်ဘက်ဖွဲ့စည်းတွေဆရာပြောသွားတာရက်ဘက်ဖွဲ့စည်းတွေတကယ်တမ်းမူရစီရောတိုက်ဖြတ်ရေးကာကွယ်ရေးလောက်ကြတဲ့အခါကျရင်ပြဿနာတွေလည်းရှိပါတယ်ရိုက်တာတွေနှက်တာတွေကျွန်တော်တို့ဗီဒီယိုဖိုင်တွေတွေ့ရတာရှိပါတယ်အဲ့တော့ကျွန်တော်တို့အဲ့လိုကိစ္စမျိုးတွေကိုဘယ်လိုမျိုးနီးလန့်နီးမန့်လောက်လုံးမလဲဆိုရဲဥပဒေရှူတော့ပါနည်းနည်းပြောပါခုနကပြောလို့ပေါ့နော်ဒီဥမာနေဆက်ဒေတာတွေပေါ့နော်တိုင်းသားဒေတာတွေမှာလည်းတကယ်ကြတော့ကုသရေးဒီကာကွယ်လုပ်ငန်းတွေအရဆိုလို့ရှိရပေါ့เนาะကြဲကြဲပြန့်ပြန့်ရှိတဲ့ ਨੇ နိုင်ငံတော်မှာတော့တာဝန်ရှိရဒါပေမဲ့ဒီပြည်သူလူထုအနေနဲ့ကလည်းဥပါမျိုးဆောင်ရွက်တဲ့ ਨੇ ဥပါလို့တော့ပြဿနာတက်တယ်ဆိုတာမျိုးရှိဟိုကျမအနေနဲ့ကတော့ကိုကျင်းစာပေါ့เนาะအဲကိုရဲ့
เนี่ยดีตามาเออดีกูเอ๋บ่ซวยမျိုးตาเจนนี่เนาะญีโกมองน้ำมาไอ้กองลงอ่ะดีมวยเสยว่าปฏิธานาบ่เนาะเสียเปล่าสมมุติยินสายจုံတွေ့เนี่ยอ่ะเออดีโหลမျိုးบ่เนาะเออติ้งแจย้ายเนี่ยโหลพั้นซี้โหลบ่เนาะดีปฏิธานาบ่ဖြည့်ရှင်းตัวมะล่ะเออก็จะเออดีโหลမျိုးลงแม่ซาบ่เลยอะกูดีกุตาไอ้โรงงานนี่นอกจากจะปัญญาไอ้เบ้โรงงานนี่บ่อ่ะอย่าเปิ้นอย่ากวนเลยเปล่าเลยอ่ะอย่าเปิ้นอย่ากวนเลยเปล่าเลยดาแม่
ဒီဘေးမြူတုံးတာများရပေါ့เนาะအဲ့တော့ဘေးမြူဆေးတော့အမြားဝဲတုံးဆွဲအတွက်ကြောင့်မို့အိတ်ချရောကြစင်တယ်အဲ့တော့အဝေးရဒါပေမဲ့ဒီအဝေးရနေရာမှာအဲ့ဒီမဝေရအောင်နောက်တော့ကြမက်သဒုံပေါ့เนาะ မဒရုံဆေးပေးရနေရာမှာလေမဒရုံကဆိုလို့ရှိရင်သူကတော့မျိုးပွားရနေရာမှာပေါ့เนาะအဲ့တော့ဒီအကအတားစီးဖြစ်တယ်ဒါကြောင့်မို့လို့မဒရုံတောက်ကျင်တဲ့သူရရှိရတဲ့အချိန်မှာတော့မပေါ့เนาะအဲ့တော့ဒီပြည်သူလူရအဲ့တောက်တဲ့သူတွေကလိုက်ပြီးတော့ဖမ်းတယ်ပေါ့เนาะအဲ့လိုမျိုးအလုပ်တွေလုပ်နေတဲ့အခါဆိုလို့ရှိရင်တကယ်ကြတော့ပြဿနာပေါ့เนาะဖြေရှင်းနိုင်မလားပေါ့အဲ့တော့ကျွန်မအနေနဲ့ကတော့ စာနာပြုကျင်တာကြဒီလိုပညာရေးလုပ်ငန်းတွေကုသရေးလုပ်ငန်းတွေမှာပေါ့เนาะပါဝင်နိုင်အောင်လို့ပေါ့ပြည်သူလူတို့ကိုယ့်နေရာကိုယ်ဒေသမှာအစည်းအရုံးပေါ့ဇိုးရထားနာတွေပေါ့เนาะကုလသမဂ္ဂအဖွဲ့အစည်းအရလည်းဒီလိုမျိုးကုသရေးလုပ်ငန်းတွေပြည်စီပြည်မြဆောင်ရွက်နိုင်ဖို့အတွက်ကိုပေါ့เนาะကျမတို့ကတော့အချိန်နဲ့အမြဲတမ်းပဲဒါဒီကြောင်ရပြောဆိုဆွေးနွေးနေတာပေါ့เนาะကျေးဇူးတင်ပါတယ်အ
ठीठी याव याव लोफो शेंटाम ये लो जनों ने ना जाम भी चिमा जेसे तुम्हारे किनारे ठोलों डे लो सीधे डुए जाओ यंचा प्यांपियों डे लो बोला रे यंचा प्यांपियों डे लो सीधे डुए दोंसो डे लो बोला रे ऐ डो दोंसो डे लो ले ये मियोने प्यांपियों डे लो ले ये मियोने ठोलों डे लो टीटी जा जा प्या प्या ता ता लो नहीं मे� Nah, apa lungen ni mah, pemu cepian lah, tu ya. Itu andi ni nasi lah, no. So ini apa lah? Eh, lungen ni semua, mui siwa piat na ya, tahu kan apa? Di mui siwa, siwa piat, siwa itu ya ni ni, oh, muksu tu yang lungen ah, si dia tuai. Ayo, jenaruh blue lung muksu si, tahu kan apa? Lungen ni, tu pulang mui tu suan awu juga piat doa mac, jenaruh belu belu ni, eh clear dia, ni sama tuai belian aku. Niu ni mac si dia kaya zain mac ya. Tolong buang bawang muk jala lu sih, tolong ini desin. Pemalah, kain dua lalu lagi. Okay, jadi demam. Tapi lu mian memang ni mana, ngencan tapi ya kan mesuin. Mui sewa tapi pihcin ni malu, jadi macam mana? Okay. Asal dia. Tini cila mesuin, mui sewa muka pobi lah tuh ni tu ya. Nampi mui sewa mian song pin ni, dong cui lah mian song pin ni lah. Sang ke cincin satu pin tanya dah dia lah, mian song pin ni lah. Oh mana ke cincin pin ni macam mana? Nen cincin macam dia song ni, siang mungkin cila mesuin. Mui sewa dong cui pin dia song ni tu lah, mian song pin ni tu ya lah. Atu mian song ni lu nyeru, cina lu nyeru pin ni lah. Nengan tu lah mian lu ini mian song song mui pin ni lah. Nada kuga nengan anak macam ni lah, tak tu lu cila mesuin lah. Cina lu tak tu lu nama mui sewa lah. Atu pin tanya Tadi lah, lepas macam mui sewa lah, lepas gua jadi naik lah. Di bima lah macam cila macam ni. Oh, ya saya nak baru lepas gua elemu le, mui sewa tema baru guna elemu ajar lah, lepas gua jadi naik lah. Di lumiu pin ni lah, wah, ye cut kul jang bukan. Elemu pin ni lah, so cina, oh, tu kah le, elemu tonton mi lah bukan. Hello, ye muzio ni le, ye muzio hang ye siapa tu tahu macam siapa? Ye ni ye, ya lo si mui sewa piao mula. Mui sewa piao pun sana, belu aku. Aku sah, ni ni ayam maya lulu baru ni aku sah tiang ni tiang lenyu tu ni dek jatuh naik jatuh ni, cede. Okay, jadi tu mana? Tu kan? Okay, jadi tu mana? Jono, ni kau cuci lagi jono, cuci ni dulu, jangan tua bayar. Jono, kula tu muka cuci muka hang biogu lah siwa, kopi ni biogu lah siwa. Mui siwa, tong suai dek tu jang mulu, luli buah biar ni, tadi songsiu mana? Tapi suai policy, malu sih no. Nanti tapi awam ni asal songsiu mana suami biogu lah. Orang jono si mana? Suai buah rau, biar buat luli lah. Jono panelis tu, jono tiga suni dek luli, katu luli, ni kau cuci bayar. So, komunis nengah ni malu,
soya tapi ni lupa dah, no. Di demokrasi ni kita malah community organizer sura tak sanya di dah ni lupa mahu. So lah jono CSU lupa lah, biasanya kucing mah CSU ya lupa yang kau ni asa. Ule ni tapi biar show cara biar memang dah tengok bahawa mabun tengah ni hari sihir. Belau bahawa ule mending wapie bersih. Di kalau lupa bahawa belau tetamu dah sih bi belau ni yang ye sini kah amak hamu sihir soa yang ye jiwa le. So lah kuna mui siwa so lupa tu kuma lupa orang ni dah mui mah lebe. Di lau ตู้มาลุบไปขึ้นไปแล้วชื่อนั้นแม่นได้ป่ะเนาะไอ้ล่ะดิอเปญดิลุอั่นเยยออสิตาโคไข้นั่นในเส้นพี่อ่ะมาตรุว่าลุงทันเลยลุทุ่ยแข้งไปซอลุทุ่ยแข้งว่าซออัจฉันยอดโกทั่วไปกูพี่น้องอ่ะตะแกจ้ะรอตรุกูไรไอ้ลุขึ้นน่ะมิรอไม่อยากอูพันซิเดปုံซันเนี่ยยอลุเดปုံซันเนี่ยยอจนุอย่าตายตัดบ่รู้เลยลุบไปขึ้นไปแล้วเปญนั่นแหละเปล่าที่เยในเส้นตาโคไข้ลุยะนั่นแหละลุทุ่อ่ะไอ้ห่าป่ะเนาะไอ้ยะตาเนี่ยบลุบ
ပြည်သူလူတွေရဲ့သဘောထားအရေးကြီးပါအဲ့တော့ပြည်သူလူတွေလို့ဆိုရဲ့နေရာမှာလဲကျမတို့ကတကယ်တမ်းပေါ့နော်ဒီမူဝါဒဥပဒေအကျိုးတရားမူဝါဘသူပေါ်မှာရှိလဲပေါ့ခုနကပြောမျိုးအဓိကအဲအချက်ကြကြတဲ့မူရဲ့စေဝါ၃ဆွဲသူတွေနောက်တစ်ခုကလည်းဒီဟိုအသေးစားဘိန်းဆိုင်တောင်သူတွေပေါ့နော်အထူးသဖြင့်ဒီတိုင်းသားဒေသတွေဝေးလံခံကြဒေသမှာရှိတဲ့သူတွေရဲ့အတန်ကိုလည်းနားထောင်တဲ့နယ်လို့ကျမကတော့မ
ဘောเนาะကျင်းချတာတွေဖန်းစည်းတာတွေอ่ะဒါတွေอ่ะအဆင်မပြေဘူးမအောင်မြင်ဘူးပို့ပြီးတော့စိုးကြိုးပို့ဖြစ်စေတော့ကျွန်တော်တို့မှာထောက်ထားတယ်ကျွန်တော်တို့ရှိနေပြီအဲ့တော့ဒီချိန်ကပြောင်းလဲမူဝါဒတွေပြုပြင်ရမယ့်အချိန်ပေါ့เนาะဟိုပြုပြင်ဖို့လည်းလုပ်နေကြတာရှိပါတယ်နေနိုင်ငံတော်ဆိုတာနေဥပဒေကိုပြန်လဲပြီးတော့ပြင်ဆင်ရေးဆွဲနေရတာရှိသလိုဒီမူရစေဝမူဝါဒကိုသူတို့ကောင်တယ်ပေါ့ရေးဆွဲနေရတယ်လည်းရှိတယ်ပေါ့အဲ့တော့ကျွန်တော်တို့အနေနဲ့အကြံပြုလို့တာတော့ဒီမူဝါဒတွေမှာပေါ့เนาะဒီမူရစေဝရဲ့သားကောင်တွေဖြစ်တဲ့မူရစေဝသုံးဆွဲသူတွေနောက်မူရစေဝဒီရောင်းဝယ်တဲ့နေရာမှာအနှဲငယ်ခံပြားခိုင်းတာတွေဒီဘိန်းဆိုင်တဲ့တောင်သူတွေသူတို့တွေအတွက်ကိုကျွန်တော်တို့ကပြန်ပြီးတော့ productive ပြန်ဖြစ်လာမယ်မူဝါဒမျိုးဖြစ်ဖို့လိုပါတယ်အခုမှသုံးဆွဲတဲ့သူတွေဆိုလို့ရှိရင်လည်းပြန်ပြီးတော့လူတိုင်းဝန်ပြန်ဝင်ဆက်လာဖို့ပြန်ဝင်ဆက်လာဖို့ဖွဲ့စည်းတဲ့ပြန်ဝင်ဆက်လာဖို့ပြန်လာဖို့သူတို့ပြန်ပြီးတော့အလုပ်ကင်ပြန်လုပ်နိုင်လာဖို့ဒီလိုမျိုးအခွင့်အလမ်းတွေကျွန်တော်ဖန်တီးပေးဖို့လိုတယ်ပေါ့နော်နောက်မူရစေဝအကြီးစားလုပ်ကင်တဲ့သူတွေကိုထိရောက်စွာကင်တွေဖြည့်ရှင်းနိုင်တဲ့မူဝါဒတွေဖြစ်ဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာကြီးကျွန်တော်တို့ကစိတ်ကူးရင်နေတဲ့မူဝါဒတစ်ခုရှိမယ်လက်ရှိကျင့်သုံးနေတဲ့မူဝါဒရှိမယ်ဂျားထဲမှာလက်တွေ့ကျကျတစ်ခုများရနိုင်မလားဆရာနေကုန်းချုပ်ပေးပါလားအမှန်တကယ်တော့အခုလက်ရှိရှိနေတဲ့ဥစ္စာဟာအလုံးမဖြစ်တာတော့မဟုတ်ဘူးမလုံလို့ဖြစ်နေတာဒီဥပဒေတွေရေးဆွဲခဲ့တယ်ဆိုတဲ့ဥစ္စာလဲဥပဒေပညာရှင်တွေရောပြန်ပြန်ကျန်တဲ့ပညာရှင်တွေနိုင်ငံတကာပညာရှင်တွေအကုန်လုံးရဲ့အကြံဉာဏ်တွေနဲ့ရောက်ပြီးတော့အကောင်းဆုံးဖြစ်အောင်တော့ရေးဆွဲခဲ့တာပဲဒါကြောင့်မလို့ကျွန်တော်တို့ကလက်ရှိရှိနေတဲ့ဥပဒေတွေကိုလည်းထိထိရောက်ရောက်ကျွန်တော်တို့ကျင့်သုံးကိုင်တွဲရမယ်ပုံမူပြီးတော့ခုနကပြောတဲ့မြေပြင်အခြေအနေနဲ့ကိုက်ညီတဲ့အချက်လက်တွေကိုပါကျွန်တော်တို့ထည့်သွင်းရမယ်ဘာဖြစ်လဲဆိုတော့2016ခုနှစ်ဆေးကုသပေးသူများစီးရင်ကိုကျွန်တော်တို့ပြန်ကြည့်လိုက်တဲ့အချိန်ကျတော့လူဦးရေက9000ကျော်ပဲသူအကုန်လုံးပြထားတယ်ဒီကနေ့ဆေးဆွဲနေတဲ့လူဟာအ ਨੇ သုံးမရှိဘူးဆိုတော့တန်ကန်းရှိနေပြီအခုဥစားတွေကမူရဆေးဝါးဒီ brain base တင်မဟုတ်တော့ဘူးကျွန်တော်က KPK base တွေဖြစ်တဲ့အတွက်ကြောင့်မလို့ PK လို့အဖြစ်မျိုးနဲ့တောင်မှသူကဝင်နေကြပြီဈေးကလည်းပေါ်နေတယ်ဈေးကလည်းပေါ်လာပြီဒီတော့အဲ့ဒီလိုအန်တရီဇိုးတွေရဲ့ဂျားထဲမှာကျွန်တော်တို့ရဲ့မျိုးဆက်တစ်တီကိုကယ်တင်ဖို့ဆိုတဲ့ဥစားပြည်သူလူထုတရလုံးမှာတောင်းအောင်ရှိတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တပွဲလုံးချုပ်ပြီးတော့မှကတ်တွန်းမိုးတင်ဘယ်လိုများရေးဆွဲထားလဲကြည့်အောင်ကျွန်တော်မြင်တာကတော့လည်းရှိကျွန်တော်တို့နိုင်ငံမှာမူရဆေးဝါးတွေကအရန်ကိုပေါ်နေတယ်တောင်မော်ဒီတာနေဇက်ဒီတာဒီလိုဒေတာတွေမဟုတ်ကျွန်တော်တို့တနိုင်ငံလုံးမြေပြန့်ဒေတာတွေပါနှစ်နဲ့ဆက်လာဘလောက်ဒီပေါ်လဲမုံမမာအမိုက်ပုံတော်လာပြစ်ထားတယ်အဲ့ဒီမူရဆေးဝါးမြေစင်းမှာကျွန်တော်တို့ပြည်သူတွေကဒီလိုမျိုးနေမျောနေဒါပေမဲ့ဒီမူရဆေးဝါးတွေကိုတားဆီးနှိမ်နင်းတာကတော့ကျွန်တော်တို့အင်အားလေးနှစ်ယောက်တစ်ပိုင်းနဲ့အုံမုတ်ခွက်လေးနဲ့ခတ်ထုတ်နေတယ်လို့ပဲဒီလိုပဲမြင်ပါတယ်ခင်ဗျဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့တာကတော့မူရစေဝါပြဿနာမြန်မာပြည်မှာအလွှာဆုံး ਨੇ ဆုံးမြို့တိုင်းရွာတိုင်းမှာကျုံးနေရတဲ့မူရစေဝါပြဿနာဘယ်လိုဖြေရှင်းကြမလဲကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှနောက်ထပ်ဆွေးနွေးစရာရှိတဲ့ဆိုရင်တော့ DB Debate ရဲ့ Facebook မှာဝင်ပြီးတော့မှဆွေးနွေးလို့ရပါတယ် debate@db.no မှာလည်းစာပို့လို့ရပါတယ် dbdebate.net မှာလည်းပဲကျွန်တော်တို့ရဲ့ video file တွေကျွန်တော်တို့အရင်ဆွေးနွေးခဲ့တာတွေအခုဆွေးနွေးထားတာတွေကိုဝင်ကြည့်လို့ရပါတယ်တက်ရောက်ဆွေးနွေးပေးကြတဲ့ပုံစံတွေကျေးဇူးတင်ပါတယ်ပြည့်သက်တွေရော TV ကနေကြည့်နေတဲ့ပြည့်သက်တွေရောအကုန်လုံးကျေးဇူးတင်ပါတယ်ကျွန်တော်နေသွင်းခြင်းပါ